ဒါကျွန်တော်ရတာနေ့လည်ပိုင်းလိုက်ရှိုးလေးစပါအောင်အားလုံးမင်္ဂလာပါဒီဇင်ဘာလ10ရက်နေ့ကျွန်တော်နေ့လည်ပိုင်းလိုက်ရှိုးလေးစပါအောင်အားလုံးမင်္ဂလာပါဒီနေ့ရတဲ့လင်းလာနေပါခရစ်စမတ်ဖြစ်ဖို့လဲတပတ်ပဲလို့ပါတော့တယ်ရှိလာမယ်ခရစ်စမတ်နေ့ရတဲ့လင်းလာနေပါအဲ့တော့ကျွန်တော်တို့ UK မှာတော့ဒါ holiday season ပေါ့နော်ဒီတော်တော်များများဒီရက်ပိုင်းမှာအလုပ်မလုပ်ကြပါဘူးဒီရက်ပိုင်းမှာအလုပ်တွေရွှေ့ပြောင်းနေလောက်ကြပြီးတော့နှစ်ဆမှာအလုပ်တွေတကိုင်းတွေပြောင်းရွှေ့ကြတာတွေလောက်ကြတဲ့ရာသီပေါ့ဒါဒါ new year ကာလပဲပေါ့မှာပေါ့အဲ့တော့နေ့တနေ့နောက်ဆုံးနေ့ပေးရများလို့လည်းပြောလို့ရပါတယ်တော်တော်များများကဒီရက်တွေကံမျိုးဟောလီဒေးသွားကြတယ်နိုင်ငံခြားကြီးစင်တွေထွက်ကြတယ်ခရစ်စမတ်ပွဲတွေဆင်နေကြဖို့တည်းပြင်ဆင်ကြတယ်ဈေးဝယ်ကြတယ်ဒီချိန်ကအများဆုံးဈေးဝယ်တဲ့ချိန်ပေါ့အဲ့တော့ရှော့ဈေးတွေရှော့ဈေးတွေနဲ့ဒီချိန်မှာ90ရာခိုင်နှုန်း off တွေပါတွေပေးတဲ့ချိန်ပေါ့ပြီးတော့နှစ်ကူသွားရင်2024ပြသွားရင်ဒါပစ္စည်းအသစ်တွေ modern အသစ်တွေ design အသစ်တွေထွက်မဲ့အချိန်ဆိုတော့အဟောင်းပေါ့2023ပစ္စည်းအဟောင်းတွေကိုရှော့ရောင်းတဲ့အချိန်ပေါ့ကုန်တိုင်းတွေကအော်ဒီချိန်ကအများဆုံးဈေးဝယ်တဲ့ချိန်ခရစ်စမတ်ကာလမှာလက်ဆောင်ပေးတဲ့ဂျိုးရာရှိတာဖြစ်တဲ့အတွက်လက်ဆောင်ပေးဖို့အတွက်လူတွေကအများဆုံးမိသားစုဝင်ချင်းချင်းလက်ဆောင်ပေးကြတာတော့လက်ဆောင်တွေဖလှယ်ကြတဲ့အချိန်ဖြစ်တဲ့အတွက်ဒါအလွန်အတန်ဈေးရောင်းကောင်းတဲ့အချိန်ပေါ့အဲ့ဒီအတွက်လည်းဆိုင်းနေတော်များလည်းဈေးရှော့ရောင်းပေးတဲ့အချိန်နောက်ပြီးတော့မီးထွန်းပွဲတော်လုပ်တဲ့အချိန်ပေါ့ဒီချိန်မှာမီးတွေထွန်းကြခရစ်စမတ်အမီးအလှထွန်းတာတွေတော့ကြည်ကြပေါ့နော်ဝင်းတာလန်လိုဟာမျိုးတွေကလေးငယ်များအတွက်ခရစ်စမတ်ပုပ်ပူကြီးနဲ့ဒီကစားကွင်းတွေဈေးရောင်းပွဲတွေအလွန်တန်စီကားတဲ့အချိန်ပေါ့အဲ့တော့အားလုံးမင်္ဂလာပါအဲ့တော့ကျွန်တော်မျိုးဒေါ်လာကြီးကလည်းဒါကျွန်တော်တို့ပြောတဲ့2023တဖြည်းဖြည်းကုန်ဆုံးလာပြီပေါ့ကျွန်တော်တို့ရဲ့ဒါဒီအပြောင်းလဲဒီမိုင်းဆုံးကတော့ဖြတ်ပြီးသားပေါ့နောက်တဲ့မိုင်းသုံးလေးဖြတ်ဖို့တော်တာယူနေတဲ့အချိန်ပေါ့အဲ့တော့သုံးဆန်တိုင်းပဲအညီနောက်မှာပိတ်သုံးဖွဲကလည်းဒါဒီနေ့တို့ရဲ့အောင်ပွဲတွေဆက်လက်ထုတ်ပြန်တာတို့ရခိုင်ပြည်နယ်မှာလည်းရန်ပြည်ဒေသတွေပေါ့ရခိုင်တောင်ပိုင်းတွေမှာလည်းတိုက်ပွဲတွေအကြီးအကျယ်ပြင်းထန်နေပြီးဟိုဘက်ကရန်သူဘက်ကကြီးရည်လီပေါ့အဓိကလေတက်ကနေရေတက်သင်္ဘောပေါ်ကနေအပြောက်တွေနဲ့ပြင်းနေတဲ့ကိစ္စတွေဖြစ်နေတယ်ပေါ့ဘီယိုဒင်းတိုက်ပွဲတွေဖြစ်နေတာပေါ့ဒါရခိုင်ပြည်နယ်မှာဘယ်နည်းလကောင်းပဲဒီကံယူတက်မှာငါခရိုင်မှာလဲဒီစကန်စကုံးတစ်ခုကိုသူသိမ့်ပိုက်လိုက်တယ်ဆိုပြီးတော့လေဒါတွေထုတ်ပြန်ထားပါတယ်အဲ့တော့ဒီတော်လိုင်းတက်ဖွဲ့အသီးသီးကတော့သူတို့လုံးစရာရှိတဲ့အလုပ်ကိုသူပြက်ပြက်တသားလုပ်နေတာပါဒါကကျွန်တော်တို့ဘာမှအငင်းပွားစရာမရှိသလိုဘာမှလေကျွန်တော်ဒါကိုဇောတကာတက်စရာလည်းမရှိပါဘူးဒီကကလေဒီဒေါ်လာကြီးကကိုယ့်ကိုဖမ်းနိုင်စီးနိုင်ဒုက္ခပေးနိုင်မိရှို့နိုင်တဲ့ရန်သူအမြောက်တွေနဲ့ထုနိုင်တဲ့ရန်သူရဲ့စစ်စကန်ဂုံးတွေကိုယူဟာဂုံးတွေကိုသိမ်းမှတ်သားလေဒေသခံပြည်သူတွေရဲ့အသက်အိုးအိမ်စီးစင်ကိုကာကွယ်ပေးသားဖြစ်သွားမှာအဲ့တော့ဘာနဲ့အလားတန်တူလဲဆိုတော့ကိုယ့်ယူဟာကိုလာပြီးတော့အပြေရန်လာတိုက်ခိုက်နေတဲ့အချိန်မျိုးဒုက္ခပေးနေတဲ့ရန်သူတွေကိုကိုကလုံကြုံရေးရစီရေးရအကာအွယ်မပေးရင်ကိုယ့်ရဲ့ရွာသားတွေအားလုံးဒုက္ခရောက်တယ်ဆိုတာနဲ့အလားတန်တူနေပါဘူးပြောချင်တာကရန်သူကတစိမ့်လို့ဖြစ်သွားပြီကွာရန်သူကတစိမ့်လို့ဖြစ်သွားပြီအဲ့တော့ပြည်သူတို့ကရန်သူလို့သတ်မှတ်ထားပြီးဖြစ်တဲ့တွေ့လုံးဝခုနဲ့မဆိုင်တဲ့အပြည့်လူတစ်ယောက်ဖြစ်သွားပြီအဲ့တော့အဲ့လိုအနေထားဖြစ်တဲ့အတွက်အဲ့ဒီရန်သူရဲ့ရန်ကိုကာကွယ်ဖို့အတွက်ကစစ်ရေးရတော်လိုင်းရေးလုပ်နေတဲ့လက်နက်ကိုင်အသီးသီးကလှုပ်ရှားရှိတာကိုအောင်မြင်တဲ့ဒီဆက်လက်လှုပ်ဆောင်သွားမယ်ဆိုတာအပြေအဝါယုံကြည်ပြီးသားပါအဲ့တော့အရာကိုကျွန်တော်တို့ကပံ့ပိုးမှုတွေအနေနဲ့ပံ့ပိုးပေးကြတယ်မိမျိုးစုံနဲ့ပံ့ပိုးကြတယ်အားပေးကြတယ်တောက်ခံကြတယ်လုံရမျိုးစုံလှုပ်ရှားမှုတွေမျိုးစုံလုပ်ပြီးခဲ့ကြတာ
တဖြည်းဖြည်းနဲ့၃နှစ်တည်းကိုပြီးကလာပါပြီ2024ခုနှစ်ဇန်နဝါရီလကုန်ဆိုရင်ဒါ၃နှစ်တည်းပြည့်ပြီပေါ့အဲ့တော့အဲ့ဒီ၃နှစ်အတွင်းမှာကျွန်တော်တို့ရဲ့အားနည်းချက်တွေအားသာချက်တွေအားလုံးကတော့အားနည်းချက်ကတော့အနည်းဆုံးပဲရှိတာပါအရာရာအားသာချက်ကများပါတယ်ဆိုကြတဲ့ကကျွန်တော်တို့ခံမှန်းထားတဲ့အတိုင်းအောင်မြင်မှုတွေအများကြီးရတယ်အမြင်တွေအများကြီးရတယ်ထိ ंछ ုံနိုင်မှုတွေကိုယ်ပိုင်းအချုပ်နိုင်မှုတွေအများကြီးဖြစ်လာတာပေါ့အဲ့တော့ကျွန်တော်တို့ကအများကြီးဒါဒီသူတို့ရဲ့ view တွေရပါတော့ရှိပါတယ်ဒါမဲ့စီရဲ့သဘောတရားဖြစ်တာဖြစ်တဲ့အတွင်းဟိုတနိုင်ငံလုံးအနေနဲ့ရည်ရှိ plan view ကိုဘယ်သူမှချပြထားတာမတွေ့တဲ့အတွင်းအဲ့ဒါကိုဝေဖန်သုံးသပ်ဖို့ကတော့အရန်စောပါလေ။အရန်လဲဝေဖန်သုံးသပ်တာခက်ပါလေ။တတိယဝင်မာဗျူဟာချတဲ့လူတွေကမဟုတ်တစ်နှစ်ပလန်နှစ်နှစ်ပလန်သုံးနှစ်ပလန်ဒါမျိုးတွေမရှိတဲ့အမရှိတာမဟုတ်ပါဘူး။ဒါပြည်သူကိုမပေါ်ပြတဲ့အခါကျတော့ကျွန်တော်တို့တွေကဒါကိုဝေဖန်သုံးသပ်ဖို့ကအရန်ခက်ခဲပါလေ။ကျွန်တော်တို့ကဒါဖြစ်ပျက်နေတဲ့အနေအထားကိုပဲကြည့်ပြီးကျွန်တော်တို့ကဝိပန်သုံးသပ်နေရတဲ့သဘောပဲရှိပါတယ်။ဒါကြောင့်အဲ့ဒီဒေါ်လာရေးကိုလုံနေကြတဲ့လူတိုင်းကလည်းအမြန်ဆုံးပြီးအောင်ယူဝါချမှာတော့ဒါယုံမားတန်တရားရှိစရာအကြောင်းမရှိပါဘူး။ဒါကြောင့်ကျွန်တော်မြင်ပြောရရင်တော့ဒီစီရင်းနဲ့ပတ်သက်တဲ့ကိစ္စတွေကသက်ဆိုင်ရာဒေါ်လာရေးအဖွဲ့အစည်းတွေကသတင်းထုတ်ပြန်ပြင်မှတာလေးအဲ့ကျွန်တော်တို့အတိအကျပြောလို့ရတယ်သူတို့ကလည်းသူတို့လုံခြုံစိတ်ချမှုရှိပြီးမှသူတို့သတင်းထုတ်ပြန်ပါပါဘာပြောလဲသူတို့ဒီတိုက်ပွဲကာလမှာသတင်းထုတ်ပြန်လိုက်ရန်သူရဲ့ရေချောင်းလေချောင်းကုန်းချောင်းရန်တွေကိုတားဖို့ကခက်ခဲရှိတယ်ကုန်းချောင်းရန်ကိုတော့တားလို့ရတယ်လေချောင်းနဲ့ရေချောင်းရန်ဒီအဝေးပြအမြောက်နေတဲ့ပြင်နေတာလေပြန်နဲ့ပုံကျဲတာတွေကိုတားဖို့တော့စစ်စင်ရေးတွေအားလုံးပြီးမှအားလုံးစကန်နေအားလုံးရပြီးမှလင်းထုတ်ပြမှုတွေလုပ်တဲ့အခါမှာကျွန်တော်တို့လည်းသိရတာပါအဲ့တော့အဲ့မဲ့ရန်သူတွေကိုအနိုင်ရတဲ့တိုက်ပွဲတိုင်းတိုက်ပွဲတိုင်းပေါ့နော်စကန်သိန်းဂုံးတွေပဲဖြစ်ဖြစ်စစ်စကန်တွေပဲဖြစ်ဖြစ်ပေါ့တိုက်ရိုက်ပွဲတိုင်းမှာစစ်တုံးပန်းတွေလည်းအများကြီးဖန်ဆီးပြီးနေတယ်အဲ့ဒီအချိန်မှာအရာရှိကြီးတွေလည်းပါနေတာကိုတွေ့ရပါတယ်အဲ့တော့တဖြည်းဖြည်းနဲ့စစ်သုံးပန်းရေးအတွက်ကထောင်ငန်းနီးပါးကိုကလာပါပြီတနင်္ဂနွေလုံးမှာအဲ့တော့ပြောရရင်တော့ဒါဒီအောင်မြင်မှုတွေနဲ့အတူဖြည့်ရှင်းဖို့ရုန်းကန်ရမှုတွေလည်းအများကြီးရှိလာပါတော့မယ်အဲ့တော့ကျွန်တော်တို့အရေးကြီးဆုံးတစ်ချက်ဖြစ်တယ်လက်ရှိကိုအသက်ရှင်ရက်တည်ဖို့အတွက်ကိုကိုလာပြီးဖမ်းနိုင်တဲ့လူကိုကိုလာပြီးဒုက္ခပေးနိုင်တဲ့လူကိုကိုလာပြီးဖျက်ဆီးနိုင်တဲ့လူကိုအရင်ဆုံးကာကွယ်ရမှာအဲ့လူတွေဘယ်သူမှကိုကိုလာပြီးလုံးလုံးမရဘူးအောင်လုံးဝမှာဥပမာဆိုရင်အခုဒါမကွေးနဲ့ချင်းပြင်းနဲ့နယ်စပ်မှာရှိတဲ့ဒီကံကုန်းနဲ့ဒီဟာခလမ်းမှာရှိတဲ့နောက်ဆုံးဒါဒီရန်သူရဲ့စကန်တခုကိုတင်လိုက်တဲ့ချိန်မှာဒီသားတို့ကိလို့မှရန်သူစကန်တခုတော့မရှိတော့ဘူး။ဒါမျိုးတွေပေါ့နော်။အဲ့တော့မြေပြင်မှာရှိတဲ့ရန်သူစကန်တွေအားလုံးကိုရသွားပြီဆိုရင်အထိုက်လျောက်ကိုကအကာအကွယ်ကိုကိုလာဖမ်းမဲ့လူကတော့ဟိုကိုကို physically ပေါ့အနီးကလာပြီးတော့တနက်ချိန်ပြီးတော့အိမ်တကားခောက်ပြီးတော့လာလက်ထိတ်ခတ်ပြီးတော့ညှဉ်းပန်းနှိပ်စက်တာတွေစစ်ကြောရေးပို့တာတွေလုပ်လို့မရတော့ဘူး။ဒါဆိုရင်ကျွန်တော်တို့ကတဝက်လောက်အောင်မြင်သွားပြီ။အပေါ်ကနေပြီးတော့လေရင်နဲ့ပုံလာကျဲတာတွေအားတော့ရှိသေးတာပေါ့။အဲ့တော့အများကြီးတော်သွားပြီပေါ့။အဲ့လိုမျိုးအနေထားများဖြစ်အောင်တော်လိုင်းရေးအဖွဲ့တွေကလှုပ်ဆောင်နေမယ်ဆိုတာလည်းကျွန်တော်တို့ယုံမှားတန်စရာရှိစရာမရှိပါဘူး။ဒါကြောင့်ကျွန်တော်တို့ကတော့ပြည်သူများနဲ့အတူဒီအောင်ပွဲတွေကိုပဲဆက်ပြီးနားဆိုင်ထောင်ပေးနေတဲ့သဘောပါပဲ။ပြည်ကျနာကဘိုးလိုဆွေးနေတယ်ဒီလိုဆွေးနေတယ်အဲ့ဒါတွေကအဓိကပုံပါဘူး။ဒါသူတို့ရဲ့မဟာဗျူဟာနီးဗျူဟာဖြစ်နေတယ်အဓိကရလက်ကအဓိကရလက်ကသူတို့တိုင်နေတယ်စကန်တွေရနေတယ်တနင်္ဂနွေလုံးမှာလူတိုင်းလူတိုင်းကတိုက်ဖို့ပြင်ဆင်နေတယ်စူပေါင်းပြီးတိုက်နေကြတယ်ဒါတွေကတော့ရှိကိုရှိနေတာပါပဲအဲ့
တော့အဲ့လိုမျိုးရှိနေတာဖြစ်တဲ့အတွက်ဒါချေလျှောက်လေနေတိုင်းဒီပါအောင်ဝဲသတင်းတွေပဲတောက်လျှောက်ကြားရပါဦးမယ်အဲ့လိုလေးနဲ့တဖြည်းဖြည်းတဖြည်းဖြည်းတဖြည်းဖြည်းနဲ့တလန်းချင်းတလန်းချင်းလျှောက်လာပြီးတော့ကျွန်တော်တို့လူချင်းနဲ့ပန်းနိုင်ကိုတဖြည်းဖြည်းနီးကပ်လာပါပြီအဲကြောင့်အခုကျွန်တော်တို့ကအများကြီးဝေဖန်စရာမရှိပါဘူးနောက်ပြီးတော့ဒီအပိုင်းတွေမှာလည်းကျွန်တော်ကလည်းရှူတောက်မျိုးစုံကိုအများကြီးပြောထားပြီးပါပြီအဲဒီရှူတောက်တစ်ဖက်ကတော်လိုက်ကြီးကိုအများကြီးရှူတောက်နိုင်ငံကြီးရှူတောက် CRB ရှူတောက်ပြီးတော့ NCC ရှူတောက်တောက်ဒီအဓိကဒီပမာပြည်နယ်ကိစ္စဒီအဓိကမြို့ကြီးတွေဖြစ်တဲ့ရန်ကုန်တိုင်းမန္တလေးတိုင်းတွေပြီးတော့ NUG ရဲ့ရတ္တီဘုံဘကဘပါပါဒိရဆိုင်အချွေရန်တမ်းများအကြောင်းအတတ်နိုင်ဆုံးရှူတောက်မြို့စုကနေကျွန်တော်ကအမြင်လေးတွေကိုသုံးသပ်တင်ပြထားပြီးသားဖြစ်ပါတယ်။ဒါတွေကိုခဏခဏပြောနေလေပြောတာပဲရှိပါလိမ့်။အဲ့တော့ဒီပြည်ပြဆွေးနွေးပြီးသားဖြစ်ပြီးသားဖြစ်တဲ့ကျွန်တော်ကတော့ဒီရှေ့ရှောက်ကိုကျွန်တော်တို့ဒီဒါမြူရရတည်လည်းဖြစ်တယ်။တိုင်းသားတွေမှာလေဒါခရီးယန်ဘာသာဝင်အများစုလည်းရှိတာဖြစ်တဲ့အတွက်ဒါကတော့ကျွန်တော်ထင်တယ်ခရစ်စမတ်ကာလမှာတော့ဘလို့ပဲဖြစ်ဖြစ်တိုင်းသားတွေလေသူတို့ရဲ့ဒီမာသာရေးဆရာပွဲတော်များကိုလှုပ်ချင်ကြပါဘူးအဲ့တော့ခရစ်စမတ်ကနဲ့နယူးယားကာလပေါ့သူတို့ပြဒီခရစ်စမတ်အခုကာလကတော့ဒီရှေ့တန်းရောက်နေတဲ့တော်လန်ကြီးကိုများဒါမယ်ရီခရစ်စမတ်ပါကြိုပြီးတော့ပြောပါတယ်ဒါဘုရားသခင်ကောင်းချီးပေးပြီးတော့သေလို့ရတာခရစ်စမတ်ပွဲတော်များကိုလှုပ်ဆောင်နိုင်ဖို့လိုအပ်ပါတယ်အဲ့တော့ပြောချင်တာကတော့ဗျာဒီလိုပွဲတော်ရရကာလမှာတော့ဒါဒေါ်လာကြီးဟာအတိုင်းဒါတစ်ခုတည်းဒါကုရဲဘော်တွေကိုအနာပြဖို့တော့တပါတာပေါ့လေတိုက်ပွဲမရှိဘူးလို့တော့မဟုတ်ဘူးဒါပေမဲ့ဒီချိန်မှာတော့နည်းနည်းအနာပြဖို့လိုပါတာသူတို့ယုံကြည်ရသူတို့ရဲ့ဘုရားသခင်တွေကိုဒါစူတောင်းတာတွေမေတ္တာပို့တာတွေလက်ဆောင်ပေးလေတာတွေဒါဆိုရင်စတဲ့ပြောဆိုတာတွေပေါ့အတန်လေးတွေကြားချင်းကြပါအဲ့တော့ကျွန်တော်မြင်ပြောရရင်တော့ဒီခရစ်စမတ်ရာသီပေါ့ဒီတစ်ကုန်တီကတော့ဒေါ်လာကြီးကိုပေါင်းနှမတွေနည်းနည်းလေးနားတဲ့နဲ့အချိန်လို့ထင်ပါတယ်သူတို့ဘာသာရေးဆိုင်ရာကဏ္ဍတွေလှုပ်လှူလဲအဆင်ပြေတာပေါ့သူတို့ဆူတောင်းလို့ရတော့ဒါပေမဲ့လည်းစည်ရေးကာလဖြစ်တဲ့အတွက်အကြီးပေါ်အခြေအနေဆိုတာအခြေအနေလည်းဖြစ်နိုင်ပါတယ်ဘယ်သူမှလည်းမသိပါဘူး။ဘာလို့ရန်သူကဘာသာရေးနေတွေဗတ်ဟိုနေတွေဒီနေတွေမသိပါဘူး။ရန်သူကတော့သူတိုက်ချင်ရဲ့ကိုဘာမှကူးဆိုင်ပြတိုက်တာဖြစ်တဲ့အတွက်တော့တတိတော့လက်လွတ်တော့လုံးလို့မရဘူး။ဒါကြောင့်ဒီခရစ်ယာန်ဘာသာဝင်တိုင်းသားညီကိုမောင်နှမများအားလုံးဒါ Merry Christmas ပါ။အဲ့တော့အဲ့မြောက်ပိုင်းကြီးကိုညီတော်မှညီတော်သုံးဘွဲကတော့ဒါဗုဒ္ဓဘာသာများပါတယ်เนาะကိုတောင်းပလောင်ပါလေဗုဒ္ဓဘာသာဒီဒါတကြံကာလမှာเนาะဒီသစောင်းတိုင်းကာလအေးရလေဗုဒ္ဓဘာသာများပါတယ်ဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်ပေါ့လေစီနေပတ်သက်ပြီးတော့ဘာမှဝေဖန်စရာအကြောင်းကိုမရှိပါဘူးကျွန်တော်တို့ကအောင်ပွဲကိုဆောက်ပြီးလက်ခုပ်ဝိုင်းတီးပြီးပဲရှိပါတယ်အဲ့တော့ဒီမြေပြင်မှာဖြစ်နေတဲ့သတင်းများကျွန်တော်လည်းသတင်းတွေမှာဖတ်ရတာပဲအဲ့တော့ဘာဖြစ်ကြသလဲဘာဖြစ်သလဲဆိုတာတော့ကိုယ်လည်းမသိတဲ့အတွက်ဘယ်လိုကွန်မမှလည်းဝင်ပြောလို့မရပါဘူးတို့ကံကံရှင်တွေကြီးကြီးနဲ့နိုင်ဖြစ်ရှင်းကြတာတော့အကောင်းဆုံးပဲပေါ်တိုင်းမှုတွေရတော့ရှိနေရဲ့ရှိနေတာအမေဘလိုပဲကုညီကိုတွေကြံဖြစ်ဖြစ်ပေါ့အချိန်တိုင်းကျွန်တော်တို့ပြန်တည့်ပြီးတော့ကိုယ့်ရဲ့ဘုံဖြစ်တဲ့ဒီဆရာနာရှင်ကိုပဲစုပေါင်းပြီးသွားဦးပေါ့အဲ့တော့သဘောထားတွေကြီးကြဖို့စိတ်ရှိရှိထားကြဖို့ဘ
ယ်ကိစ္စမဆိုချီလွန်လက်လွန်မလုပ်ဘူးအလွန်အတန်ရည်ကြီးတယ်ချီလွန်လက်လွန်မဖြစ်ဘူးအလွန်အတန်ရည်ကြီးတယ်ငြင်းမဲနှိပ်စက်တာတွေမဖြစ်ဘူးအလွန်အတန်ရည်ကြီးတယ်ကျွန်တော်တို့ဒါကောက်ကောက်မုံမကျွေးမစားလျှောက်ထားပြီးကောက်ကောက်မုံပြောဆိုဆွေးနွေးကြတာအကောင်ဆုံးပါပဲအနိုင်ကျင့်တာမျိုးမဖြစ်ရလေအောင်ယူဆိုင်ဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ကဒါခရစ်စမတ်ကာလလည်းဖြစ်လာပြီနှစ်ကူးကာလလည်းဖြစ်လာတာဖြစ်တဲ့အတွက်တခြားလှိုင်းလုံးတွေပြင်ဆင်ထားတဲ့လူတွေလည်းရှိပါပြီလေဘာသူမှမပြောနိုင်ဘူးပေါ့နော်အဲ့တော့အဲ့ဒီလှိုင်းလုံးတွေပြင်ဆင်ထားတဲ့အနေအထားများအရာလေသတင်းကောင်းတွေလည်းကြားရဖို့ရှိပါတယ်ရှိနိုင်တာပေါ့နော်အဲ့တော့အခုကမြောက်ပိုင်းကတော့အာရဘူးကောင်းတယ်။တောင်ပိုင်းကဒီမြားပတိအနေထားအရင်အဲဒီကောင်းတဲ့နေကြားဖို့အချိန်ကြာနေပြီပေါ့နော်။အခုကတော့အာရှလမ်းမကြီးကိုတော့ထားရနိုင်တယ်။အပီဒီအာရှလမ်းမကြီးတခုလို့ကိုထိန်းချုပ်ထားပြီးတော့နေဆက်မြို့ကြီးပေါ့နော်။ရွှေကုတ်ကိုလိုနေရာနဲ့ဒီမြားပတိလိုနေရာကိုထိန်းချုပ်နိုင်ဖို့လေးကုတ်ကိုလိုနေရာကိုထိန်းချုပ်နိုင်ဖို့လုံးနိုင်ဆိုရင်ကျွန်တော်တို့အလွန်အတန်ကြီးမားတဲ့အောင်ပွဲတစ်ခုကိုရရှိမှာပါပြီးတော့ဒီနေ့အတိုင်းထဲမှာရှိတဲ့နေဆက်ဂိတ်ကြီးပေါ့နော်ပြီးတော့ကရကရင်ပြည်နယ်မှာရှိတဲ့နေဆက်ဂိတ်ကြီးရှမ်းပြည်နယ်မှာရှိတဲ့နေဆက်ဂိတ်ကြီးပေါ့နော်လူဒီယာနဲ့ပတ်သက်တဲ့နေဆက်ဂိတ်ကြီးပြောတာလူဒီယာနဲ့ဆိုရင်ဒါတာချီလေးပဲကပေါ့ထင်တယ်နော်ဂျိုင်းတုံဂျိုင်းတုံပေါ့ဒီနေဆက်ဂိတ်ဒီကိုပါဆက်ပြီးထိန်းနိုင်တယ်ဆိုတော့အများကြီးကျွန်တော်မှဘာကွန်မန့်မှမရှိပါဘူးကျွန်တော်မသိတဲ့ကိစ္စတစ်ခုကိုဘာမှကျွန်တော်ပြောစရာအကြောင်းမရှိပါဘူးကျွန်တော်ကအားလုံးကိုဒေါ်လာရင်းဒီကိုဒီလိုပဲလက်ခံထားပါတယ်အဲ့တော့အားလုံးဒီနေ့တိုင်းတစ်တိုင်းပဲပုံပဲလုပ်စီချင်ပါတယ်ကျွန်တော်လည်းတစ်ပြေးမှတွေ့သလောက်ပဲအဲ့မဲ့ကျွန်တော်တို့ကလက်လွန်ချီလွန်လောက်တာတွေအာတကောကောပြီးဆုံးဖြတ်တာတွေညှင်းပန်းတာတွေနှိပ်စက်တာတွေလုံးဝလုံးဝလုံးဝလက်မခံဘူးအဲ့ဒါ red line ပေါ့ညီနိုင်ဖြစ်ရှင်းကြဘူးပဲလူတွေဘာဖြစ်လဲကျွန်တော်လည်းမသိပါဘူးအဲ့တော့ဒါတော့ဒီတော်လိုင်းကြီးကာလမှာအဖွဲ့တွေရှိလာရင်ဒါပတ်တိုင်းမှုဖြစ်နိုင်တာပါဘူးဦးစည်းစနစ်တော့တောင်းပူဇံမသွားဘဲနဲ့ဒီauto app တော့အခါကြရင်ဒါတွေဖြစ်လိဖြစ်တာရှိလိကိစ္စပါအဲ့ဒါကို coordination committee လို့ခေါ်တယ်စစ်ဆက်ညနိုင်ဩဇာတက္ကမကြီးမှာတော့ stakeholder များပါတယ်စစ်ဆက်ညနိုင် committee တကူဖွဲ့ထားဖို့ကောင်းအဲ့ဒီ committee တွေကအဲ့လိုအငင်းပွားမှုတွေပို့တိုက်မှုတွေဖြစ်လာရင်ဂျားဝင်ဆောင်ရွက်တမတ်ကြကြဂျားဝင်ဆောင်ရွက်ပေးနိုင်ကျွန်တော်တို့တော်တော်လေးအဆင်ပြေမယ်ပေါ်တိုင်းမှုဖြစ်တယ်ဆိုတဲ့ကနှစ်ဖွဲ့လုံးကဆုံးဖြတ်ရင်ဘာလို့မို့ဆွဲမကင်းဘူးလေကိုဘက်ကိုဘတ်လိုက်နိုင်တာပေါ့အဲ့တော့အဲ့လိုမျိုးတွေပေါ်တိုင်းမှုတွေဖြစ်လာရင်ဂျားဝင်နေနိုင်ဆောင်ရွက်ပေးနိုင်တယ်ဖြန့်ဖြည့်ရေးကော်မတီလိုမျိုးပေါ့နော်အဲ့ဒါက stakeholder တွေပေါ့နော်ပြည်သူတွေလေးစားယုံကြည်ရသောနိုင်ငံရေးသမားတွေစီးရေးသမားတွေပါတယ်အမိုးလေရပ်ပဲလူအဖွဲ့စီပေါ့ပြည်သူတွေပေါ့ပြည်ပြည်ရပ်ပါတွေပါတယ်နိုင်ငံတော်အဆင့်တို့မို့လေတိုင်းအဆင့်ပြည်နယ်အဆင့်အဲ့ဒီဂျာဝင်စစ်ဆက်ဆန္ဒရေးပဲအဖွဲ့ကနေတစ်ဆင့်ဖြည့်ရှင်းရင်တော့ပို့ပြီးတော့တမတ်ကြားလိမ့်မယ်အဲ့တော့နှစ်ဖွဲ့ဖြစ်တဲ့တော့အဲ့နှစ်ဖွဲ့လုံးကဆုံးဖြတ်တယ်ဆိုရင်ဒါဘယ်လိုက်မှုရှိနိုင်တယ်ဘယ်လိုက်မှုမကင်းဘူးဖြစ်နိုင်တယ်လေအဲ့တော့ပြောချင်တာကတော်လိုက်မှာမောင်းပိုင်စီးမှုမဖြစ်ဖို့လိုအပ်တယ်စူပါမက်ဆီဆိုတဲ့ငါတို့ကပဲအပေါ်စီးရယူမယ်ဆိုတဲ့ဟာမျိုးဆုံးဖြတ်လို့မရဘူးအဲဒါကြောင့်တမတ်ရှိတဲ့ဥပဒေရေးရာဆိုင်ရာကျွမ်းကျင်တဲ့ဥပဒေပညာရှင်တွေကပါပါတယ်ပြောချင်တာလောဘမုခါတွေဥပဒေဝန်ထမ်းအဖွဲ့ဝင်တွေတရားရေးဝန်ထမ်းအဖွဲ့ဝင်ဟောင်းတွေဥပဒေကိုတပွဲရထားတဲ့ရှေ့နေတရားသူကြီးဟောင်းတွေတို့ဒီမို့လေအရက်ပဲဥပဒေအဆိုင်ကရပ်ပဲလူအဖွဲ့အစည်းပညာရှင်တွေပူးပေါင်းပါဝင်တဲ့နောက်ပြီးတော့နိုင်ငံရေးရပြည်ဖြစ်ပေါ့เนาะအများကြီးညိုလေးစားမယ်
有用几下没天嘞，一路偏僻破的，破死他屋都来一万六万的吧。我学校就那路带破的边长那边，那边的天窗屋的偏烂，都那边过那边天窗家没嘛，年半木的，空卡给啥的，大牛的，年纪年半木的，年纪偏烂的，俺那没有水，那破的，偏的干干净，那破啊，收票大个，本来木办的。จ้าพ่อสิลูกอันนี้ไปเลยไอ้เราลองจะโน้ตเทสต์ตัวเองเส้นสายไปเนาะลองเข้ามาปะเพราะฉะนั้นมาตอนนั้นมางานรู้กันไปสูบยาไปวันสี่เดียวเพราะฉะนั้นก็ไปสูบยาปุ๊บจะยินเนี่ยใช้เป่าไล่ลงเนาะจะต้องนัดแต่ไหนเนี่ยอีตอนนั้นยิ่งกว่าตัวมาปะตัวมาเลยสูบยาสูบีลบไปวันสี่เดียวปุ๊บจะเนี่ยอันไหนเจอเลยไม่ยากลองได้ยี่ชีตอนนั้นยี่กูอุสังบุตรตัวโตสุยานแล้วแบบพี่ดูดีกูอุจจุบุตรกิจการที่ส่งพี่บุตรสุยานไม่อ่านอะไรอุจจุบุตรสุรานุวารุลุ่มเนี่ยมาดูเลยเพื่อที่บอกจริงๆอุดมชีบุพี่ดูดีปีท่าเดิมมันได้สิ่งไม่ยากดีรออุดีจางยาลีเกลียาดิยาสีอะไรชิบานี่เออไอ้ที่ไอ้เราไม่รู้เนี่ยบ้ามู่ช่างชาบูด้วยจ้าวเองพี่พี่ตุ่นเลยกอมบดีลีดีกอมซีลีดีเพื่อทำบุญมาเลยอันนี้ซีซีบ่บุญเนาะอันนี้ซีซีก็ตัวว่าในงานยี่สามหมู่เนี่ยตัวว่าว่าละอะไรมาบุญจะมาตัวละรูปที่ประกาศดีพิจารณาพอแต่งบุญพิจารณาเนาะเอองาค่ะอีตอนนั้นเองทางวิศวะสูญยากว่าสูญตัวไอ้ที่บอกแซนเนี่ยพี่ตัวสุภาพมิสิบอกแซนเนี่ยสูญยากไม่อ่านอะไรสูญไปเจอที่ชามิสุยตอนนั้นไม่เจอไม่รู้ว่าเป้อุบิกูกูกาบีเป้อุบิเดียเป้พ่อสิบวายเป้ไม่โนจ้าเจมยาเป้ตาลีกูอาณาตะเวียงลงนี่เดลิสุเรียงมีกว่าดีเกลิสัยอ่ะเชลันชิบารีแล้วนามิวสุยจันโอรุดาตัวรักเวมบุรีพี่นายน่าพี่เดรย์นามิวดีกูช่างชาบีโร่จันโอรุพี่พี่พี่ลูกจ้าบุรุษเดแต่เมื่อสี่ยี่กิสาพี่เดรย์ด้วยเล่นนาทีปาราพี่เดรย์ด้วยโอ้เล่นลงจีลงนี่สี่ลูกลอยอะไรไม่พี่บัวลองแต่งยี่จีวันแล้วเพราะฉะนั้นก็น่าจะสิเราได้เปลี่ยนแทนได้เปลี่ยนแทนได้บิลูไม่ยากมาตรอ authority ชิบัว authority ชิบัวอุบิลูอุบิลูไม่ชิบเนี่ยเดี๋ยวลูไม่ยากอะไรก็ดีมาทำไปด้วยแต่ในส่วนพี่บีบีมาเพื่อที่ผมจะเก็บอุปกรณ์ที่พ่อพ่อลาตัวเดียวเองสูญยานเดียวเองทุกอันนะยาบีเดชเชิงจามาตั้งเลยเราจองเปลี่ยนเปลี่ยนเลยที่อยู่นี่เราไม่สูญบุบิโรที่นี่เนี่ยแม่งแกเดมยาดาเรสูบยาบุรีพี่นายมาเลยแล้วเจ้ามีจีจาวะแต่ตอนนั้นยี่เดียนายเดียบีเปล่าตัวยี่เล่าลงเลยสาบุยเปล่าตัวนาจีช่องลงเลยบุกเข้าไปพี่อาเลียวจุดจับแต่พันธุ์จะเป็นลิซ่าบุลวาเดียพันธุ์จะแทนทุกุยสีเดียสูเดียนี่ทางนี้สิซ่าบุลเดียงารัวรสุภาพมิสิเบฮีงารัวพันนายเดสีนายเดอุจงนายเดอพี่ดังปีนายเดส่งพี่นายเดสูเดียปุ่งเสนแต่พันธุ์จะเส้นสายเสียอาณาเชียงเลยอีกได้ไม่เส้นสายนะเสียนาชิงมาใจลูโตลามาเรสุมาเสียนาชิงเอบูซานได้ลูลูมาพี่นายมาไอ้ลูกเวจนอรมพิบยาสิไอ้ลูกพี่เชงมาพี่ลานายเนกิสายมีอาวุธจริงนะพี่อาสิบวันกูนายเอาได้บุเบยจีจีเลยที่ดูอาณาพี่อาเมเชงมาเอาดีบ่
ซิปเปอร์ออนไลน์ออนไลน์ยันตุกะกูอุชุตาได้ตีตามาปิดูลาบีบ่มเจเนี่ยอ๋อตามอยู่ว่ะเพราะปิดูเนี่ยลงตัวอยู่ตามอยู่ไหนเว้ยเนี่ยปิดูกูอภิวะอานาปิอะไรสุดละก็ไปไปตีอาเมียตาได้ลงเต็มปิดูเลยบามากะกูไม่ไปไหนกูปิดูว่าบ่มละเจเลยกูเลยบามาไม่ลงไปไหนกูว่าสิจ้องละทุ่งเลยกูบามาไม่ลงไปไหนกูมีละช่วยเลยบามาไม่ลงไปไหนกู อ๋อหัวสิจ้องมาทุเรศขาจารองอ่ะโอ้ชูเรศสุดยอดพี่ดูหูไม่ชูดีไม่ชูหูแพงหูดูหูสีอ่ะโอ้ไปอ่ะอ่ะอ่ะส่วนเนาะพี่ดูก็ยันนั้นมีอุจจาระเนี่ยมั้งแล้วเจ้าหน้าก็เสียหน้าเชียงเลยเจ้าอย่างอุลัยชีเอาชูเรศลูกเลยเจ้าอย่างพี่ดูก็จ่ายเรียนในบิดาบีพี่มั้งอะไรก็จะรู้ตัวเจเน่ตัวอะไรบ้างบ้างรอสี่ยี่ยากาเวปียามี พี่รอกูโอชูเดียดีตามมาชีเรย์ยัยว่าเอเจนต์ยี่ตะคูดมีอะไรเราไปกากัวยามะพี่ดูกูไม่ไปดามอยู่ดีกูดีทบีรอไม่ดีทบดามอยู่ดีมาลูกเสียงดีบุมาพี่รู้เลยกูว่าฟูกตัวเรดีมาชีบุมาพี่รู้เลยสุดรอกูดีพี่ดูกูพี่ว่ามากากัวไปไหนดีบุยันดูยังอาพี่ดูมากากัวไปไหนไปพี่ดูว่ายันดูเลยเจ้าว่าปงเจ้ามาเลยเจ้าว่ายันดูไม่ชีบีอะไรดีมาชีเรลูกเจ้าว่าสุดรอตาไปพี่รอ ยุติมาชีลาวุลเทนเนอร์เราไม่มีสิ่งจ้าจินเลยไม่มีสิ่งจ้าจินเลยตอนแรกเรื่องการละมาจันนรุดีกูเอพีเอ็มพีบุสุราอารมณ์มาดาวน์ชีเลยลูกเป็นคนชีเลยลูกดีมาปอบีโดดาวน์ชีเลยเราไม่มีสิ่งชีเลยที่จ้าจินเลยที่กากามีมาเนี่ยมาพี่ดูกูเชื่อมาเป็นยันดูเย่ลีจางเย่ ไม่เอาจริงจังกูไปดูมามากาเวไปไหนดิอะไรสิที่เอาไปแล้วกูว่าพี่ดูเลยมากาเวไปไหนไม่เนี่ยพี่ดูลาบิโดนายเอาบูจาร์ได้บูซานนายจีได้บูซานไม่พี่ยาลีอ๋อนี่ได้บูลูอะไรพี่ได้บูลูอะไรซาได้บูลูอะไรซีซินได้บูลูอะไรโอชูได้บูลูอะไรพี่ดูเชี่ยวนี่ไม่พี่ได้บูลูอะไรแล้วพี่ดูเชี่ยวมาตาลียันดูเย่ ยี่จีโซอันเดียมีอากูพี่ตุเนี่ยจูบูบังบีพี่ตุเท่ากันมูเนี่ยพี่ตุปีเนี่ยปัสสันเนี่ยสับปีโลว์ออกมาอู้ยี่มาเนี่ยมาเป็นมิวกูเป็นตีน่าตีน่าเป็นมิวมาเป็นโอชูยี่โลโลเป็นมิวมาเป็นจันนรัวโอชูยี่ยงไซไซเปียยังโนมากาเวไปเนี่ยบัดว่ายันดูเย่ลีจางเย่ยันดูเย่เสียงอ่ะดีเลี้ยเนี่ย ลาวิเซียนอาชาเรียนไม่เอาจีนเนี่ยพี่เตียนยี่เด็กกันเนี่ยไม่เอาจีนเนี่ยพี่เตียนกูกาเวบีบัวจันนรัวลองเวดูกัวพี่เชื่อมาถ้าพี่เชื่อมาถ้ากูจันนรัวพี่บีว่าน่าเลวลุเลยมิวติงใจบุยยาเรศูบีงารุโอชูยาเรศูบีรองารุดีเตียนยังโนสูยามาพี่ดีบ่าวมาพี่รู้เลยเพื่อสิบมือชิบู อาเพื่อนสิบผมมั่งสิบผมเป็นอุบลีมาเลยตีมสิบผมพี่ตุลีเล็กขนาดเรื่องอุบลีเลยมั่งสิบผมพี่รอพี่ตุลีเลี้ยงกันนู้นมากาวไปไหนดีอาจารย์จันนรุดีที่มิวยากูยายีรูปยามเองที่สลักกันมาพี่ตัวเองเนี่ยตะคุจะบูยังอันนี้ที่ที่ยังพี่เอาอยู่สาวแต่บูซันเนี่ยสาวชอบปีนี่เรื่องบูซันเป็นตัวเองโอชูยี่กูอัตย์อัจจ์ พี่อาจารย์ที่นี่ว่าพี่รู้เลยไอ้โอชูยี่พี่อาจารย์นี่เลยไอ้มิวยามาชีเรตามุกันมีอากูได้ยังดูการลีบยันเนี่ยปุ่งละเจนทุกคนทวดดีอะมาตุกุรันเอาตุ้ดเอาเองชื่อเจ้ามากาเวเป็นไงเนี่ยพี่ดูบุลุลกาเวเป็นเลยเราติดชั้นสินราจาบุปไต่บุรีอารอมยาจีสีเนี่ยมาตาเราชิมาเป็นเที่ยวกันมวยเนี่ยนัดเที่ยวกันมวยเนี่ยนัดเที่ยวกันเปล่าแล้วก็ส่วนนั้นเป็นดีมันมีอะมาแต่พัฒนาพิโอสูนุมยา เจ้าหน้าที่ด้วยจูมิชิบ่าวแต่พัฒนาสุดสวยเนี่ยมีอาหารเจ้าหน้าที่ด้วยจูมิชิบ่าวสิ่งที่จงบุกพิจารณาสิได้เวชิบ่าวแล้วตาเราจะน้อยตกใจจะปนิกแต่เราเยอะสุดเลยเท่านั้นเสียตรงนี้ก็ว่าเราแต่เราเรียนเราเราต้องเสียไม้ส่งอ่ะที่เนี่ยเสียงติดไปเชียง ที่ได้จิตคุลงติดไปเชียง
Now so mind so maro, tanang alone, a thing, a tiny tane, thing by Chimia. Or 80 miles of Nakupia tan over, dollar you. Or Padama a sin in it. GURCM, you ne say, Sakani, you did go, they bite it a sin, 80 miles of maro. Tanang alone, tiny tane, maya di dong, tithing or yabawa. ตุติยาเส้นไม้ซုံးนี่ตริยาเส้นไม้ตรงนี่ก็တော့กูนี่ทาเนี่ยส่วนลองเวทุกูเว้ยเออเกณฑ์นี้เปลี่ยนเนี่ยก็တော့ขึ้นไหนผู้ตลอดนิสันนี่พี่ชิ้นเปลี่ยนเนี่ยนิสันนี่พี่จันเนี่ยหาก็တော့ลองเวทุกูว่ะเออตะไหนงาลงอะต่ายตาเนี่ยเต็มไปผู้ก็တော့ปูพี่ดองวีว่ะดิเออ ถ้าหาจารย์รู้อาชีพได้อ่ะโดยมาอาชีพได้หอบไปแล้วเจ้าดีตีนไหนได้มาอาชีพได้ไทยเนสเกตดีเลยเต็มไปหมดเลยกินปีเนี่ยมาอาชีพได้ไตเสร็จดีมุ่งปีเนี่ยมาอาชีพได้เกตดีพี่รอตีนไหนกินปีเนี่ยมาอาชีพได้เกตดีแชมป์ปีเนี่ยมาอาชีพได้ไทยเนสเกตดีอารมณ์เลยเต็มไปหมดเลยนะ 阿古勒西尼塔，等下个比如阿米阿亚啵，喏，都是那米，今年米阿亚个咯，撇撇步啊，chance ဒီလေးလာနဲ့အလုံးလောက်သေးပါဒါပေမဲ့လောကကြီးမှာမဖြစ်နိုင်ဘူးဆိုတာဘာမှမရှိဘူးဖြစ်တာဖြစ်တယ်ပဲဘာမှလည်းအပိုင်လည်းပြောလို့မရပါဘူးဒါပေမဲ့ဖြစ်နိုင်စေပေါ်ပေါ်ဒီပေါ်ဖြစ်တန်စွာကတော့ chance နေပါသေးတယ်ဒါတော့ဒါရှိဒီပြင်ချက်လည်းများရရခိုင်ပြင်းတဲ့ခုလုံးတော့ဒီမိုးတကြံမှာရဖို့ဆိုတာတော်တော်လုံးယူအောင်ပါရှမ်းပြင်းတဲ့ကရှမ်းမြောက်ရဲ့တစိမ့်တစ်ပိုင်းပဲရသေးတာ ရှမ်းပြည်နယ်ကုလုံရဖို့လဲလောက်ယူအောင်ပါကင်းပြည်နယ်ကုလုံရဖို့လဲတော်တော်လောက်ယူအောင်ပါမွန်ပြည်နယ်ကုလုံရဖို့ဆိုလဲအဝေးကြီးကြပါသေးတယ်တနင်္လာနေ့ကုလုံရဖို့လဲအဝေးကြီးမှအဝေးကြီးပါအဲ့ဒီတိုင်းပြောရင်ရန်ကုန်တိုင်းတစ်ခုလုံရဖို့မန္တလေးတိုင်းတစ်ခုလုံရဖို့အေရယာဝီတိုင်းရဖို့ဆိုရင်ပိုးတော်အဝေးကြီးလိုပါသေးတယ်အဲ့တော့ကျွန်တော်တို့ယုတ်တိယုတ်တာရှိတာကိုပဲကျွန်တော်တို့စဉ
အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ဆိုလိုချင်တာကတော့တရားငယ်တော့မဖြစ်နိုင်ဘူးဘယ်သူမှမပြောနိုင်ပါဘူးဘာလို့အပြောင်းလဲဆိုတာစက္ကန့်ပိုင်းအတွင်းရုပ်ချီအပြောင်းလဲဖြစ်နိုင်တာအဲ့ဒါမျိုးကြောင့်လဲဒီမိုဒယ်ကဖြစ်သွားနိုင်တယ်အပိုင်းတော့မပြောနိုင်ဘူးမဖြစ်တန်ဆွမ်း theory နဲ့သိပ္ပံနေချာတွက်ချက်ရင်တော့ဖြစ်ဖို့နေတာ chance နေတာအမေတရားငယ်တော့ chance အောင်ကျွန်တော်က chance ရှိပါတယ်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်အဲ့တော့ကျွန်တော်ဟုတ်ပြောသလိုပဲကျွန်တော်တောက်ပေါင်းဆောင်ကအများကြီးပြောထားပြီးဖြစ်တဲ့အတွက်နောက်ပိုင်းရက်ပိုင်းတွေကတော့တခြားဘူးဒ္ဓဖြစ်စရာတွေခီးသွားတာနဲ့ပတ်သက်တဲ့ဆောင်းပါးလေးတွေပြောဖို့များတယ်ကျွန်တော်ဂျန်နူရီလပရမပတ်မှာမျက်လုံးခွဲဖို့ရှိတာဖြစ်တဲ့အတွက်အဲ့ဒီရက်ပိုင်းမှာလိုက်ပြောပြရင်လည်းနည်းနည်းပဲပြောပါမှာပြောချင်တာကပေါ့ပေါ့ပါပါတွေပဲပြောဖို့များတယ်ဂျန်တဲ့ဟာတွေကအများကြီးကျွန်တော်တောက်ပေါင်းဆောင်ကနေရှုထောင့်မျိုးစုံအပွဲပေါင်းဆောင်ကနေကျွန်တော်ပြောထားပြီးပါပြီအဲ့တော့ပေါ်ပေါ်ပါပါတွေပဲပြောဖို့များနေပါပြီ။အဲတော့ကျွန်တော်လည်းမျက်စိခွဲမှဖြစ်တဲ့အတွက်ဒီဒီရပိုင်းနေမှာတော့ပေါ်ပေါ်ပါပါပဲပြောတာတော့ပြောပြမယ်။ဒါပေမဲ့ပေါ်ပေါ်ပါပါတွေပဲ5မိနစ်10မိနစ်လောက်ပဲပြောပြမှာပေါ့။ဟို update တဲ့တဲ့လောက်ပဲပြောပြမှာပါ။ကြိုချင်တာက3နှစ်ရှိပြီလေ3နှစ်ကျော်ပြီကျွန်တော်ပြောနေတာ4နှစ်ဒီပါရှိနေပြီ။တော်တော်လေးပြပြစုံစုံလေးလည်းပြောထားပြီးပါပြီ။ဒါပေမဲ့လေတော်လိုက်ပြီးတဲ့အချိန်ထိတော်လိုက်အလွန်ကျွန်တော်တို့တာယာသောလူပေါင်းထိကျွန်တော်ဆက်ပြောနေပါပါလို့ကျင်တာကအများကြီးရှုထောင့်မျိုးစုံကနေကျွန်တော်ပြောထားပြတာဖြစ်နေပါပြီအဲကျွန်တော်ကြီးသွားဆောင်ပါလေးတွေပြောဖို့ရှိတယ်ကြီးစီလေးကပတ်သက်ပြီးပြောဖို့ရှိတယ်ပြီးတော့ကျွန်တော်ကလိန်လက်မဲ့အေဂျင်စီလိုဟာမျိုး
လုပ်ခြင်းတယ်ကျွန်တော်အဲ့ဒါအရမ်းမသနာပါတယ်ခီးသွွားပလန်နာလုပ်ပြီးခြင်းတယ် favor ပလန်နာလုပ်ခြင်းတယ်ဒါကြောင့်လဲကျွန်တော် Facebook မှာကျွန်တော် Hlaing Win Travel Update ဆိုပြီးတော့ကျွန်တော် page travel page တော့ကျွန်တော်ထောင်ထားပြီးသားပါကျွန်တော်အဲ့ဒါဒီအားလုံးလဲလုပ်ဖို့အစီအစဉ်ရှိပါတယ်တော့ဥပမာ sorry သွားခြင်းနဲ့ခီးစင်များဟိုဥရောပထဲမှာဟိုဈေးသက်သက်သားနဲ့သွားခြင်းနဲ့ခီးစင်များရှိရင်ကျွန်တော်က consultancy ပုံစံပြီးအကြံပေးလုပ်ပေးခြင်းပါတယ်ပြောချင်တာကဟို fix မဟုတ်ဘူးဟို package မဟုတ်ဘူးပြောချင်တာကဘယ်သွားခြင်းနဲ့အကြံဉာဏ်ပေးတာပေါ့ဈေးဘောပေါ်နဲ့ budget ခီးသွားလို့ရအောင် hotel တွေဝိုင်းရှာပေးတယ်လေလက်မှတ်တွေဝိုင်းလုပ်ပေးတယ်ဒါမျိုးတွေပေါ့အဲ့ဒါမျိုးလုပ်တွေလည်းအယုံဆိုင်ဖို့ရှိပါတယ်ကိုတမင်းစားဖို့ပေါ့ပေါ်ရတမှုအကြောက်တွေ့တယ်လှုပ်ချင်တယ်ဝါသနာလည်းပါတယ်ကျွန်တော်ခီးသွားတာလည်းဝါသနာပါပဲအဲ့ဒါတွေလည်းလှုပ်ဖို့ရှိတယ်ကျွန်တော်ကဥ sorry ခီးစင်ပေါ့အမရာခီးစင်ပေါ့နော်ဥရောပမှာရှိတဲ့ညီကူများ UK မှာရှိတဲ့ညီကူများအမေရိကန်မှာညီကူများဒီ sorry အမရာခီးစင်ကိုဈေးပေါ်ပေါ်နဲ့ပင်နေရသွားခြင်းလည်းဆိုတော့အကြံဉာဏ်ပေးပြီးတော့လိမ့်လက်မှတ်တွေရှားပြီးမယ်ဝယ်ပြီးမယ်ပတ်စံပေးလိမ့်လက်မှတ်ဝယ်ပြီးမယ်ဝန်ဆောင်ကားကတော့အလုံးရစေကတော့ငားရကတော့ပြေးရပါဘူးမပြေးနိုင်လည်းမပြေးလည်းပါပါမဖြစ်ဘူးလုတ်ပြေးရတာကိုဝါသနာပါတာအဲ့ဒါမျိုးတွေလည်းအာရုံစိုက်ချင်ပါတယ်အဲ့တော့ဒါဒီရက်ကိုပြရပါမယ်ပေါ့နော်အဲ့တော့ကျွန်တော်ရှုထောင့်မျိုးစုံကအများကြီးပြောထားပြီပါအဲ့ဒီပြောနေပါဦးမယ်ဒါပေမဲ့ကျွန်တော်အများနဲ့ပြောသလို hard power ဖြစ်တဲ့စိတ်ရည်မှကျွန်တော်ဝင်မပါကြည့်ဘူးနောက်တစ်ခုငွေကြီးကိစ္စမှာကျွန်တော်မပါဘူးကျွန်တော်ကဒါဝေဖန်သုံးသပ်မှုပဲများများရှိတယ်။နောက်ဘယ်သူနဲ့မှလည်းအဆက်အသွယ်မရှိပါဘူး။ဘယ်အန်ယူဂျီနဲ့မှလည်းအဆက်အသွယ်မရှိသလိုဘယ်မီပြင်တော်လိုင်းကြီးနဲ့မှလည်းအဆက်အသွယ်မရှိပါဘူး။သူတို့ကျွန်တော်ကို message တွေပို့ပြီးတရေနေပိုင်းပေးရင်ကျွန်တော်ဖတ်လိုက်တာပဲရှိတယ်။ဘယ်သူမှလည်းပြန်မခေါ်ဘူး။ဘာလို့ဘယ်သူမှမမသိတာကျွန်တော်က။အဲ့တော့အတက်နိုင်ဆုံးဒီလူဦးတော်လိုင်းကြီးဘက်ကနေပဲဆက်ပြီးတော့ပြောနေဦးပါပါ။အဲ့ကျွန်တော်ပြောသလိုတခြားအဲ့ဒါလေးတွေကျွန်တော်လုပ်ချင်တယ်အဲ့တော့ခီးသွားပတ်သက်ပြီးအကြံဉာဏ်လိုချင်တယ်ဆိုတော့ကျွန်တော်ဆက်သွယ်ပါ Facebook page နဲ့ဆက်သွယ်လို့ရတယ်နောက်ကျွန်တော်ဒီ Travel ခီးသွား update page နဲ့ဆက်သွယ်လို့ရတယ်ကျွန်တော်ပြီးတော့ Hlaing Win update page ကနေပြီးတော့ကျွန်တော်ခီးသွားဆောင်ပါးတွေ like ပြောဖို့ရှိပါတယ်အထူးသဖြင့်ဒီ Saudi ခီးစင်တို့ America ခီးစင်ပဲခီးစင်အာရှခီးစင်တာမျိုးတွေပေါ့အဲ့ဒီမှာကျွန်တော်ဘူတူတာတွေများဝေပေးမယ်အကြံဉာဏ်လိုချင်ရင်လည်း consultancy လုပ်ပေးမယ်အခကြေးငွေကအနေအချင်းပါပုံဖို့ပြီးတော့ပဲပြီးရပါပြီ။ဒါကျွန်တော်ဝါသနာပါလို့ပါ။အားလုံးမင်္ဂလာပါ။ကျေးဇူးအများကြီးတင်ပါတယ်။